နေရာတော့ကျွန်တော်တို့ဒီ cap လေးကြောင့်ဆွဲထားကျွန်တော်ပြပြမှာပေါ့နော်အဲ့တော့ symbol cap တော့နော် symbol cap or separate cap အဲ့တော့ symbol cap နဲ့ separate cap ဆိုတော့ဒီလိုလေးရှိတယ်ပေါ့နော်ကျွန်တော်တို့လို့ရှိအခုပြပြမယ်ကျွန်တော် symbol cap လေးကိုကျွန်တော်ဆွဲပြမယ်အဲ့တော့ symbol cap မှာ radius တော့ fixed radius နှစ်ခုရှိရင်ကျွန်တော်တို့နော် fixed radius နဲ့ပေါ့နော်သွားတာပေါ့နော် cap တစ်ခုဘယ်မှာလဲဆိုကျွန်တော် junction တွေမှာသွားဆက်တာပေါ့ highway တွေမှာတုံးတဲ့အခါမှာကျွန်တော်တို့ junction တွေဆက်တယ်အဲ့တော့ number 1ချက်ကျွန်တော်တို့ polyline နဲ့ဆွဲလိုက်ပါနော် polyline နဲ့ alignment တစ်ခုကိုဆွဲမယ်အဲ့တော့ဒီမှာကျွန်တော် cap ကို geometry editor လောက်တာပြောမယ်နော်ကိုစင်ပြေကတလောက်ဆွဲလိုက်ပါနော်ဒါတကယ်အဖြစ်မှာဆိုတော့တကယ် lens ရှိမှာပေါ့နော်သူ့ရဲ့ lens လေးရှိမရှိရဲ့ lens တိုင်းတော့သွားတာပေါ့ကဲဟုတ်ပြီဒီလိုမျိုးကျွန်တော်တို့မှာကျွန်တော်ဒါကျွန်တော်သွားမယ်လမ်းကြောင်းဝင်သူတည်ပြီးတော့နော်အဲ့လိုတည်ရတဲ့ခါကျတော့ကျွန်တော်တို့ alignment သွားမယ်create line from object နော်ဒီ alignment ကိုဒီ select တစ်ချက်ပေးမယ်ပြီးရင်အနောက်တစ်ချက်ခေါက်မယ်ပြီးရင်သူကဒီမှာမြားလက်ရှိမှာပြရတယ်လားမြားပြရဆိုရင်သူက0ဒီရောက်သွားမယ်0 1 2 3 4အဲ့လို level ဒီလိုတက်တော့မှချိန်ရအောင်အဲ့လိုပုံမှန်ကိုကဒီဘက်ချမ်း0စကြနေဆိုတော့ဒီမှာ reverse r ဆိုတာရှိရယ်နော် r အနောက်ခေါက်လိုက်မြားဒီဘက်ကပြန်ဆောက်အောင်နော်ဒီလက်ရှိရောက်ဒီတိုင်းပဲသွားမယ်အနောက်ခေါက်မယ်အဲ့တော့ဒီမှာ alignment name ပေးမယ်အဲ့တော့ alignment name မှာကျွန်တော်တို့ကရ1လို့ပဲပေးလိုက်မယ်နော် alignment ရတယ်ထားပါတော့10ပဲပေးလိုက်မယ် alignment 8နော်အဲ့တော့ဒီမှာ alignment level set မှာလက်ရှိမှာဘာမှမပြင်တိုင်းထားလိုက်မယ်နော်အဲ့တော့ cut မှာလည်းဒီဟာလေးအမြင့်ဖြုတ်မယ်နော်ဒါမဖြုတ်ဘူးဆိုရင်ဒီမှာ cut တွေတန်းထွက်လာလိမ့်မယ်အခုက cut ကိုတန်းမထွက်ဘူးနော် level လည်းဘာမှမထွက်ဘူး okay ပဲနေမယ်ဒါဆိုရင်ဒီမှာကျွန်တော်တို့ဒီ green line လေးကျွန်တော်ရပြီပေါ့နော်ဒါ alignment creation လုပ်ရဆိုတဲ့ပုံစံပေါ့နော်ဟုတ်ပြီအဲ့ဒါပြီးတဲ့ခါကျရင်ဒီ alignment ကိုကျွန်တော် editing လုပ်မယ်လိုတဲ့ cap တွေထည့်မယ်နော်အဲ့တော့ select တစ်ချက်ပေး select တစ်ချက်ပေးလိုက်တာနဲ့သူကဒီမှာသူ့ရဲ့ပုံမှာ menu bar မှာပေါ်လာတဲ့ alignment property geometry editor geometry editor ကိုသွားမယ် geometry editor မှာဒီမှာဒီကောင်လေးတွေကိုကျွန်တော်က cap တစ်ခုချိုးပေးမယ်နော်အဲ့ cap တွေကကျွန်တော်တို့ဒီမှာဒီကျွန်တော်တို့ဟိုပါပေါ့နော်ဒီအပြင် project တွေမှာ check ကားတော့ပေါင်းနဲ့လာရဆိုရင်တို့ကပြန်ဆွဲခိုင်းတယ်ဒီက site engineer တွေတော့တို့လမ်းရှိတယ်ဒီလမ်းမှာတို့က cap တွေဘယ်လောက်သွားမယ်ဒီလမ်းကို cap တွေဘယ်လောက်သွားမယ်ဆိုပြီးတော့ radius အချိုးတွေဆို radius တွေဆိုပြီးရပါတော့ဘယ်လောက် radius နဲ့တော့ကွေးမယ်အဲ့လိုပြောတဲ့ခါကျရင်ကျွန်တော်တို့ကဒီလက်ရှိ survey တင်သွားတဲ့ alignment တွေတော့မှတို့တွေကနော်ဟာဒီ alignment တွေတော့ cap လေးတစ်ခုထည့်ဆွဲပြရအဲ့ cap ဆွဲတဲ့ခါကျရင်သူပြော speed တန်ဝင်ဆွဲလိုက်ရုံပေါ့နော်ဒါဘယ်လိုဆွဲမလဲဆိုတော့ဒီ box လေးတွေကနေပြီးတော့မှဒီနေရာလေးကိုလာမယ်အဲ့မှာ free cap failure ဆိုပြီးဒီမှာရှိရပါတော့ free cap failure ဆိုတာက between two entry တဲ့ entry နှစ်ခုဝင်ပြီးရတယ်သူက radius ထည့်လိုက်တာနဲ့ရပြီပေါ့နော်အဲ့ဒါသွားမယ်ဟုတ်ပြီဒါတစ်ချက်ယူလိုက်ပြီယူပြီးဆိုတာနဲ့ first entry ဒီကောင်ကစပြီးတော့လမ်းမောင်းလိုက်နဲ့ဒီ cap ကိုစဝင်မှာဆိုဒီကောင်က first entry အောက်မှာ comment ကြည့်ရင် next entry ဆိုရှိရဒါလေးကို select တစ်ချက်ပေး next entry အဲ့တော့တို့ရဲ့ angle ကဟို180ထက်ငယ်တယ်ပေါ့နော်အဲဆို enter တစ်ချက်ခေါက်လိုက် less than 180 enter အဲ့မှာ specify radius တဲ့နော် specify command box ကိုဖတ်မယ် specify radius ကိုသတ်မှတ်ပေးပါတဲ့ example ကျွန်တော်ဒီမှာ50ပေါ့နော် cut radius ကို50ပေါ့နော်50 enter တစ်ချက်ခေါက်လိုက်မယ်ဟောဒီမှာသူက cut radius ဒီမှာထွက်သွားပြီ50အဲ့နော်နောက်ထပ်ဒီဘက် cut လေးတစ်ခုရှိတယ်ဒီဘက် cut တစ်ခုသွားမယ်အဲ့တော့ရတာရှိတယ်မရရှိတယ်နော်မရရင်ဘာဖြစ်လို့ဆိုပြောပြအောင်နော်ဒီမှာ select တစ်ချက်မှနောက်တစ် cut မှာနောက် next point ဒီဘက်တစ်ချက်မှဒီ cut ကိုသွားမယ်နော်သူက180အောင်ငယ်တယ် enter တစ်ချက်ခေါက်အဲ့တော့သူကဒီ cap ကိုကြတော့သူကဒီကနေပြီးတော့ cap ကနော်တန်းကျပ်အင်အားတွေပါအင်အားတိတ်မရှိတဲ့အခါကျတော့ radius ကို small ပဲဆိုတော့ small သေးတယ်ပေါ့နော်ဥပမာ20လောက်ထားကြည့်မယ်10လောက်ထားကြည့်မယ်ပေါ့နော်20လောက်ထားကြည့်20 under အော်ဒါဆိုဒီလိုလေးဖြစ်သွားတာပေါ့နော် cap ကနော်ဟုတ်ပြီအဲ့ဒါနဲ့ဆက်ပြီးဒီမောင်းလာနေဒီနေရာရောက် cap ထပ်ထွေးတယ်ဒီမှာလဲကျွန်တော်တို့က cap ကိုပြ
PPD the Lana or PPD Toba, no, plot from the Zatu, pure time or the Chennai, devote to Chennai, less than the ashes another check out. I know, specify radius Tamavas or the cow PPD, not say to Amala, 10 radius per Amla, Cap for Bali, or not to say another check out, or the other to be for no. La Mala, and the Chu one, Lula. Now, the Lusong I be look or no. No, I be one look. I buy the geometry go leave it to Amazon. Do the I be one so in a session by or no. No, other two kept the deliberation of Todora, no. Okay. Does not about the lesson. Be easy skinning it about the lesson in Doria. Lima, original was Webida. No, I know the look kept the radio. They are not Vanessa Sunday, so yeah. Already. The speed no general not less about la balima no design speed ne cái radius này của chúng ta change như này là gì nó speed dia này mong là rồi dia này ra là mấy cái là dia này mong là mấy cái và species này mong là species này mong là mấy cái alo là gì nó mấy cái đang muốn thay vì lại ví dụ đó sẽ bị vào mấy bộ ok đó đó nó sẽ mấy cái thứ chúng ta xoay này thì chúng ta bây giờ alo mấy sẽ bị vào gì